ီရင်ကအိမ်ချမ်းမြေစောက်လုပ်ရေးလုပ်ငန်းတစားနဲ့ရိုင်းနေလာတဲ့အကျိုးဆက်ဟာဘဏ်လုပ်ငန်းတွေအပေါ်တက်ရောက်မှုတွေရှိလာနိုင်လို့ပြည်တွင်းရဲ့စီးပွားရေးတွေကိုလည်းထိခိုက်မှုရှိလာနိုင်တဲ့အကြောင်းဈေးကွက်ကျွမ်းကျင်သူတွေကထောက်ပြပြောဆိုလိုက်ပါတယ်။ဦးတိုက်စင်သတင်းပေးပို့ထားတာပါ။ပြည်တွင်းကအိမ်ချမ်းမြေစောက်လုပ်ရေးလုပ်ငန်းအများစုဟာဘဏ်ချင်းငွေနဲ့လက်ပတ်နေတာဖြစ်ပြီးစောက်လုပ်ရေးလုပ်ငန်းတွေရဲ့ရောင်းဝယ်ကလည်းအေးနေတာပါ။ဒါကြောင့်အိမ်ချမ်းမြေစောက်လုပ်ရေးဈေးကွက်တစားနဲ့အေးဆက်လာတဲ့အကျိုးဆက်ကဘဏ်လုပ်ငန်းတွေပေါ်တက်ရောက်မှုရှိလာနိုင်လို့ပြည်တွင်းရဲ့စီးပွားရေးကိုလည်းထိခိုက်မှုရှိလာနိုင်တယ်လို့ဈေးကွက်ကျွမ်းကျင်သူတို့ကထောက်ပြပြောပါတယ်။သူရဲ့ဘဏ်မှာအင်အားကြီးတစ်ခုကဒီ property business ဘဏ်မှာသွားပြီးတော့များတာ哦များတော့နည်းနည်းလေးရိုင်တာနဲ့ထောက်တစ်ခုဖြုတ်လိုက်တယ်လို့ပဲသူတို့ကတဖြည်းဖြည်းရိုင်ဆင်းသွားနိုင်တော့ပေါ့အဲ့တော့ကျွန်တော်တို့ property business ပြိုကွဲလို့ American မှာစီးပွားရေးပြက်ခဲ့တာကဘာဟိုပါထိခိုက်လာတာလေနော်အဲဒါကနမူနာကြည့်ရင်ရပါတယ်အဲ့တော့ဗမာပြည်မှာတော့ဒါမဖြစ်နိုင်ဘူးလားဆိုတော့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့ဒါပေမဲ့ကျင်းသေးတာကတော့စီးပွားရေးပြုတ်ကွဲပြီးတော့ဒုက္ခရောက်သွားတဲ့အခြေအနေမျိုးမဖြစ်တော့မှကျွန်တော်တို့တွေအားလုံးငါလားစီးပွားရေးကအနေထိုင်ကြရတဲ့အထီးတော့ဖြစ်နိုင်တယ်။ဆလုံးရေးလုပ်ငန်းရှင်တူလည်းဖြစ်ပြီးတောင်းတိုင်းအင်ချမ်းမြေလုပ်ငန်းရှင်များအသင်းဥက္ကဋ္ဌကတော့အခုလိုတွေ့ကြုံနေရတဲ့အခြေသေးကိုအစိုးရအဖွဲ့ကဖြည့်ရှင်းပေးနိုင်ဖို့မျှော်လင့်ထားပါတယ်။ကျွန်တော်တို့အခုအင်ချမ်းမြေဈေးအေးတာနည်းနည်းလေးကြာသွားပြီပေါ့လေနော်။ကြာတဲ့ပုံမှာခုနဒီပရိုပါလေးကွန်ဒိုဆောက်တဲ့လူတွေအိမ်ရပေါ်တဲ့လူတွေကရောင်းမရောင်းရောင်းမရတဲ့အခါကျတော့ဒီ developer တွေအများစုကဗန်ချင်းငွေနဲ့လုပ်တဲ့လူတွေများတာပေါ့လေဒီလူတွေကရေရှည်ရောင်းမရဘူးဆိုရင်တော့ဗန်ကိုလည်းကြေးရရိုက်နေတဲ့အလားအလာလေးရှိတာပေါ့လေဒါကိုလည်းကူနိုင်ငံတော်စိုးရအနေနဲ့လည်းမြင်ပါပါတရားကိုဗန်ကြေးရရိုက်တဲ့ဒီဖြစ်လို့ရှိရင်တော့မကောင်းပါဘူးလက်ရှိမှာဆိုရင်လည်းရောင်းတိုင်းစိုးရဘက်ကအထက်မြင့်အဆောက်အဦတွေနဲ့ပတ်သက်လို့မြို့တော်အင်္ဂါရဲနဲ့ညီမညီပြန်လည်စီစဉ်မှုတွေရှိလာတဲ့ပေါ်ဆောက်လုပ်ရေးလုပ်ငန်းရှင်ချို့ကတော့ကန့်ကွက်ပြောဆိုတာတွေရှိနေပါတယ်ခင်ဗျာကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါ